မင်္ဂလာပါရှင်။ဂရနီပြည်သူပြည်သားအားလုံးဘင်းကင်းလို့ချုပ်ပြီးစိတ်ချမ်းသာခြင်းကိုကျမချင်တဲ့သူလူအင်စနာတွေပြေဝါကြပါစေလို့ KTF ဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။2024ခုနှစ်ဇူလိုင်လ18ရက်ပုလူဟူနေ့မနေ့ပိုင်း KTF မြန်မာဘာသာရေဒီယိုအစီအစဉ်ကိုပြန်လည်စတင်ပေးနေပါပြီ။ဒီကနေ့အစီအစဉ်ကိုတော့ကျမမော်လီမြာကတင်ဆက်ပေးသွားမှာပါ။ဒီနေ့တဲ့နားဆင်ရမယ့်သတင်းတွေကတော့ဝိုင်ကော်မြို့မှာပြန်လည်အချမ်းတည်ငြိမ်နေပြီလို့စစ်ကောင်စီကပြောဆိုနေပေမဲ့ပြန်လာနေထိုင်သူနှဲပါနေတယ်လို့ဆိုပါတယ်။ဖရိုဆူမြို့နယ်ကြေးရော်တရွာမှာစာတင်ကျောင်းဆောင်ဆွေးမြေ့လာတာကြောင့်ကျောင်းဆောင်တိလိုအပ်နေပါတယ်စတဲ့သတင်းတွေပါဝင်ဂရီနီဒေတာမှနောက်ဆုံးရသတင်းတွေဒေတာတွင်းသတင်းတွေနဲ့သတင်းဆောင်ပါတွေကိုကြားရမှာဖြစ်ပါတယ်။အဲဒီနောက်မှာတော့ဂရီနီဒေတာသွေးချင်းတွေနဲ့ VOA နိုင်ငံတကာသတင်းတွေကိုဆက်လက်ကြားရဖို့ရှိပါတယ်။အရင်ဆုံးအနေနဲ့ကနော်ရီတိုင်းတည်င်းတွေကိုကျမနဲ့အတူမော်ညားမာတို့ကပြောပြပေးပါမယ်။ဂရနီပြည်လွိုင်ကော်မြို့မှာပုံမှန်အခြေအနေတိုင်းပြလဲတည်ငိအေးချမ်းနေပြီးပြလဲထူထောင်ရေးလုပ်ငန်းတွေဆက်လက်ဆောင်ရွက်သွားမယ်လို့စစ်ကောင်စီကပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့မှာထုတ်ပြန်ထားပါတယ်။မြို့ပေါ်ရက်ွက်တွေဖြစ်တဲ့နနက်တော်ရက်ွက်၊နောင်ရကရက်ွက်၊ချင်းကားလျားရက်ွက်၊နောင်ရခရက်ွက်၊တောင်ကွဲစီတီ၊စိန်မာတင်ဖျားချောင်းရည်ကြီးမှုပြတိုင်းစမှုလက်မှုသိပ္ပံကြောင့်ပြည်내အစိုးရရိတ်တာပြည်내အဆင့်ဝကြီးဌာနယုံတွေအရေးကြီးအဆောင်အုံတွေနဲ့လွိုင်ကော်လီစိန်လွိုင်ကော်တက်ကတူစားတဲ့နေရာတွေကိုလည်းတက်ရှင်ရင်လုတ်ပြီးသွားပြီလို့ထုတ်ပြန်ချက်ထက်မှာဖော်ပြထားပါတယ်စစ်ကောင်စီဖက်ကပြည်내ထူထောင်ရေးလုပ်ငန်းတွေလုပ်နေပေမဲ့အချိန်မရွေးတိုက်ပွဲပြည်내ဖြစ်လာနိုင်တဲ့အတွက်ပြည်လဲမနေထိုင်ရေးတည်ဘူးလို့လွိုင်ကော်ကနေရှမ်းပြည်ဖက်ကိုဆစ်ဆောင်သွားသူအမျိုးသမီးတူကပြောပါရယ်လွိုင်ကော်မြို့မှာအုတ်ချုပ်ရေးရန်တရားတွေပြည်လဲပန်းနိုင်ဖို့စစ်ကောင်စီကဌာနဆိုင်ရာဝန်ထမ်းတွေကိုပြည်လဲနေထိုင်ဖို့ပြီးခဲ့တဲ့လကတည်းကခေါ်ဆောင်နေပါရယ်ဇူလိုင်လ14ရက်နေ့မှာဇွန်လနဲ့ဇူလိုင်လအတွင်းလွိုင်ကော်မြို့ထဲပြည်ဝင်လာတဲ့ဌာနဆိုင်ရာအသီးသီးကဝန်ထမ်း950တူကိုထောက်ပံ့ငွေတွေပေးတာမျိုးတွေပြုလုပ်ခဲ့တယ်လို့စစ်ကောင်စီပိုင်းသတင်းစာတွေမှာဖော်ပြပါဗျ။စစ်ကောင်စီကအုတ်ချုပ်ရေးရန်တရားကိုပြလဲပတ်ဖို့ကြိုးစားနေပေမဲ့လူထုတွေဝန်ဆောင်မှုရယူဖို့ခက်ခဲတယ်လို့လွိုင်ကော်ဒေသခံအမျိုးသားတဦးကပြောပါဗျ။ပြီးခဲ့တဲ့ဇူလိုင်လ4ရက်နေ့မှာလည်းတိုက်ပွဲမဖြစ်ပွားတာတလကြော်ကြာပြီးဖြစ်တဲ့လွိုင်ကော်မြို့တွေမှာတိုက်ပွဲပြလဲဖြစ်ပွားနေပြီးအရက်သားတည်ဆုံမှုနဲ့တိခိုင်ဒံရသူတွေလည်းရှိခဲ့ပါတယ်။လွိုင်ကော်မြို့နယ်အတွင်းမှာတိုက်ပွဲဖြစ်ပွားနေဆဲဖြစ်ပေမဲ့နေရက်ပြန်ကြတဲ့လူထုတို့ဟာမြို့တွင်ကရက်ွက်တွေမှာပြောင်းရွှေ့နေထိုင်တာမျိုးတွေပြုလုပ်နေတယ်လို့သိရပါတယ်။ဂရနီဘီနယ်ဖရိုဆိုမြို့နယ်အတွင်းမှာရှိတဲ့မခရိုရှေးတဖူတီကူစပေးရှောက်စခန်းမှာလသားရွယ်ကလေးတွေပါဝင်လူကြီးတွေမှာအရေးပြအနာဖြစ်ပွားနေကြတယ်လို့စပေးရှောက်တွေကပြောပါတယ်။တောတောင်တွေကြားအနေချလာရတဲ့အမျှကျမရင်ဆောင်ရှောက်မှုပုံမှုလိုအပ်လာပြီးလက်ရှိမှာအရေးပြားအနာအပြင်ယာဒီတုတ်ခွေးတွေလည်းအဖြစ်များနေကြတယ်လို့ဆိုပါတယ်။အရေးတရတာအထင်မှမှအတလုံးကလည်းအမျှဖြစ်ရမယ်။လသားရွယ်ကလည်းဖြစ်တယ်တော်တော်များများဖြစ်နေကြတော့ပေါ့။နည်းနည်းအရွယ်ရောက်တဲ့သူကကြတော့ရနာတာမျိုးတွေဖြစ်များလေ။တချို့စိတ်စပယ်တွေချာမှအလုံးလိုက်အနာဖြစ်နေကြတယ်။အဲ့ဒါကလူချီးပိုင်ပေါ့။အရွယ်ရောက်တဲ့သူတွေကကျော်ပြည့်တခုလုံးထွဲလာကြတာရှိတယ်ဒီမှာကဆေးမရှိဘူးဘာလို့ပေးရမလဲလဲမသိဘူးဆိုတော့သူတို့ကိုပြောပြဖို့လဲခက်ခဲနေကြတာပေါ့စပေးရှောက်စခန်းမှာကူညီပေးနေတဲ့ကျမကြီးလောက်တာတူကပြောပြသွားတာပါအခုလိုမိုးရသည့်ကာလအတွင်းမှာမခရရှိစပေးရှောက်စခန်းမှာနှစ်ပတ်တကြိမ်ကျမကြီးအဖွဲလာရောက်ကူတာမှုတွေရှိနေပေမဲ့အရေးပြားအနာအတွက်လုံလောက်တဲ့ဆေးဝါးမရှိဘူးလို့ဆိုပါတယ်လက်ရှိမှာကလေးငယ်တွေရဲ့အရေးပြားအနာဖြစ်လာတာလနဲ့ချီကြာမြင့်နေပေမဲ့ပျောက်ကင်းမှုတွေမရှိသေးသလိုတခုရင်တက်ရှိရေးမှလည်းအားနည်းနေကြတယ်လို့ဆိုပါရယ်ဒါတွေပြင်ကလေးငယ်တွေဟာမကြာခဏဖျားနာမှုရှိနေတယ်လို့စူပေးရှောင်းအမျိုးသမီးတဦးကပြောပြပါရယ်အဲ့ဒီမခရရှိစူပေးရှောင်းစခန်းမှာအချိန်80ကျော်ရှိပြီးလူဦးရေ300ကျော်ရှိတဲ့နဲ့ငှက်ဖျားယောဂဖြစ်ပွားသူ၄ဦးထိရှိတယ်လို့သိရပါရယ်ဂရနီပြည်ဖရူဆိုမြို့နယ်အနောက်ဖက်ခြမ်းကိုရာကြီးရွာအုပ်စုအတွင်းကကျောင်းသူကျောင်းသား80ဝန်းကျင်စာတင်ကြားနေတဲ့မူလတန်းလိုစာတင်ကျောင်းတစ်ခုရဲ့ကျောင်းအမိုးနဲ့စာတင်ခန်းဆောင်တွေပြက်စီးယွယွင်းလာတာကြောင့်စာတင်ရမှာအခက်အခဲဖြစ်နေပြီးကျောင်းဆောင်တစ်တွေလိုအပ်နေတယ်လို့ကျောင်းသားဝန်ခံတူကပြောပါရယ်
ပီခဲ့တဲ့မေလာဆန်တော့ကလေပြင်းမုန်တိုင်းကြရမှုကြောင့်အသက်တို့ချက်ထားတဲ့ကျောင်းဆောင်နဲ့ကျောင်းဆောင်မိုးတွေပျက်စီးသွားခဲ့ပြီးပျက်စီးသွားတဲ့ကျောင်းဆောင်အမိုးနေရာမှာမိုးကားတွေကိုအစာထိုးအသုံးပြုထားရတာပါပီခဲ့တဲ့စာတင်နေ့တွေမှာကျောင်းသူကျောင်းသားတွေကိုနေအိမ်အလို့မှာစာတင်ကြခဲ့ပေမဲ့ ဒီနေ့မှာတော့ဆစ်ဆောင်ဦးရေးများလာပြီးနေအိမ်အလို့တွေမရှိတော့တာကြောင့်ကျောင်းဆောင်အဟောင်းမှာပြင်သင်ကြားနေရတယ်လို့ကျောင်းသားဝန်ခံတူကဆက်ပြောပါတယ်။ဒါအပြင်စာသင်ကျောင်းဆောင်တွေမှာကျောင်းသူကျောင်းသားတွေအတွက်နေရာမလုံလောက်မှုတွေရှိနေတယ်လို့လည်းဆိုပါတယ်။အသေးပြဆောက်ဖို့အစီအစဉ်အရရှိတယ်ဒါပေမဲ့လူနေရတဲ့အဓိကလူနေရတဲ့ပတ်စာတော့မရှိဘူးနော်။ဘယ်နာလူရှင်နာပတ်စာလဲ လူရှိရလဲမရှိဟိုနာလူတင်နာလူဆိုတော့အစ်မပြေဘူးသူတို့ပြောရတယ်နော်လူရှင်နာပါလာလဲနည်းနည်းလေးပဲလူပေးလိုက်တော့အသေးပြဆောက်ဖို့ကစနစ်ပြေသေးတယ်ဂရနီပြကြားကာလာအုပ်ချုပ်ရေးကောင်စီအိုင်စီကိုတင်ပြထားပေမဲ့တစုံတရာအကြောင်းပြန်လာမရှိသေးဘူးလို့ဆိုပါတယ်လက်ရှိစာတင်ကြောင်းမှာခေကြီးကနေဂရိတ်စ်အထိတာဖြစ်ပါတယ် ကျောင်းသူကျောင်းသားခုနှစ်ဆယ့်ရှစ်ဦးကိုဆရာဆရာမခုနှစ်ဦးနဲ့တင်ကြားပေးနေတာဖြစ်ပြီးဒေသခံတွေနဲ့လာရောက်ဆစ်ဆောင်ကြတဲ့ကျောင်းသူကျောင်းသားတွေစုပေါင်းတက်ရောက်နေကြတာဖြစ်ပါတယ်စာတင်ကျောင်းဆောင်လိုအပ်ချက်အပြင်မိုးကစာရေးခုံကျောင်းသုံးဖက်စာအုပ်တွေလိုအပ်နေတယ်လို့သိရပါတယ်အမျိုးသားညီညွတ်ရေးအစိုးရ ဆိုလိုင်းလာစခုနှစ်နှစ်အတွင်းမိုးလေဝသခန့်မှန်းချက်တွေကိုပြောပြပေးပါမယ်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတွေမှာတောင်အနောက်တောင်ဘက်ကလေတွေတိုက်ခိုက်လာနိုင်ပြီးမြဝကျွတ်ပေါ်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်အနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခိုက်လာနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေမှာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်ပမှာမုတ်တိုလီဆက်လက်အားကောင်းလာနိုင်
တိုင်းကရီပြည်နယ်မူပြည်နယ်နဲ့တရင်းနာနီတိုင်းမှာနေရာစစ်စစ်ချင်းပြည်နယ်စကိုင်းတိုင်းထက်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ဂရီနီပြည်နယ်ဘက်မှာနေရာကျကျနဲ့ကျနဲ့ပြည်နယ်နဲ့တိုင်းတွေမှာတော့နေရာကွက်ပြီးမူထီချိုးရွာနိုင်ပါတယ်မြမပေးလေပြည်အခြေအနေမှာမြမကံယူထားတဲ့ရှောင်းနဲ့ကမ်းလွန်ပေးလေပြည်မှာတစ်ခါတည်းဟာမိုးသက်လေပြင်းတွေချရောက်လာနိုင်ပြီးလိုင်းကြီးနိုင်ပါတယ်မိုးသက်လေပြင်းချရောက်နေစဉ်တွင်ရေပြေမြေပြေလေဟာအနောက်တောင်ဘက်ကနေတနအီကိုမိုင်30ကနေ35မိုင်ထိတိုက်ခိုက်လာနိုင်ပါတယ်ကနော်ရီထိုင်းရဲ့တည်င်းနဲ့မိုးလေဝသတည်င်းတွေကိုပျော့ပြပေးတော့တာဖြစ်ပါတယ် KGF Radio စီစဉ်တွေကို Green Bee တွင်ဒီမော့ဆွန်မြို့နယ်နဲ့ Proso မြို့နယ်မှာ FR Radio Line 108 MHz မဲဆဲမြို့နယ်မှာ 95.8 MHz ထိုင်းဂရင်းနီနယ်စပ်မှာတော့ 108 MHz နဲ့နေ့စဉ်ဖမ်းယူနားဆင်နိုင်ပါပြီ။ January ထိုင်းရဲ့လူမှုကိုရဆာမျက်နှာနဲ့ YouTube Channel တွေမှာလည်းပြန်လည်နားဆင်နိုင်သလို January ထိုင်းရဲ့ website ဖြစ်တဲ့ www.canarythai.org မှာလည်းဝင်ရောက်နားဆင်နိုင်ပါတယ်။KGF ပရိသတ်တွေနဲ့အတူရှိနေပါတယ်။ BNI Media Group ကဒေတာတွေ့သတင်းတွေကိုဆက်လက်ပြောပြပေးပါမယ်။ရှမ်းပြည်မိုးမိန်နဲ့မိုးကုံမြို့နယ်တွေမှာစစ်ကောင်စီတပ်ရဲ့လေကြောင်းပုံးကျဲတိုက်ခိုက်မှုဆက်လက်ပြင်းထန်နေပြီးလက်နက်ကြီးကြားရပေါက်ကွဲမှုကြောင့်အရက်သား၄ဦးထက်မနည်းသေဆုံးသွားတယ်လို့သိရှိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လ14ရက်နေ့မှာမိုးကုံမြို့အရှေ့ပိုင်းတဖမ်းပင်မြို့မရက်ွက်မင်းတရားရက်ွက်အတွင်လနဲ့ကြီးကြီးကြာရောက်ပေါက်ကွဲမှုကြောင့်၃ဦးသေဆုံးခဲ့ပြီးအရက်သား၁၀ဦးထက်မနည်းလနဲ့ကြီးကြီးစာထိမှန်တန်ရာရရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။မိုးကုံမြို့အရှိပိုင်းစစ်တန်းကုန်းရက်ွက်မှာရှိတဲ့ပြည်သူနေအိမ်ပေါ်ကိုလနဲ့ကြီးကြာရောက်ပေါက်ကွဲမှုကြောင့်
အမျိုးသားတူဦးနဲ့အမျိုးသမီးတူဦးတန်ရာပြင်းထန်ခဲ့တယ်လို့မိုးကုတ်ဒေသခံတွေစီကနေသိရပါဗျ။ပြီးခဲ့တဲ့ဇူလိုင်လ14ရက်နေ့ပိုင်းမှာမိုးကုတ်မြို့အရှိပိုင်းမှာရှိတဲ့စစ်ကောင်စီတပ် ခလာရခုနစတဲ့ရှစ်စရှစ်တက်စခန်းတွေကိုTNLA, PLA, PDF ပူပေါင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးအဲ့ဒီတိုက်ပွဲဖြစ်ပွားတဲ့နေရာတွေကိုစစ်ကောင်စီကဂျက်ဖိုင်တာနဲ့၄ချိန်လာရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့TNLA ကထုတ်ပြန်ထားပါတယ်။အလားတူဇူလိုင်လ19ရက်နေ့ခန့်မှာမိုးမိတ်မြို့မြောက်ပိုင်းရက်ကွက်မှာရှိတဲ့နက်ခန့်အေးမှာစစ်ကောင်စီရဲ့လက်နက်ကြီးကြီးကြားရောက်ပေါ
ခဲ့တယ်လို့ TNL သတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်။ဒါအပြင်မိုးမိန်မြို့အတွင်းစစ်ကောင်စီတပ်စစ်ဆေးရေးကုကယ်ရေးဌာနချုပ်စကခ23ချီလီတက်ရင်းနှစ်နှစ်သုံးနဲ့တောင်ကုန်းဖုံကြီးကျောင်းအနီးတစ်ဝိုင်းမှာရှိတဲ့ခလာယာ 96 ကို TNL နဲ့ PDF ပူးပေါင်းတပ်တွေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။တအောင်းပလောင်အမျိုးသားလူမျိုးရေးတပ်မတော် TNL နဲ့ PDF မိုးကုတ်ပြူဟာပူးပေါင်းတပ်တွေဟာ မိုးကုံမြို့ကိုထိုးစစ်ဆင်လျက်ရှိရာမိုးကုံအနောက်ပိုင်းကြံ့ပြင်းမှာရှိတဲ့စစ်ကောင်စီတပ်စခန်အလုပ်ကိုဇူလိုင်လဆန်းမှာထိန်းချုပ်နိုင်ခဲ့ပြီးမိုးကုံမြို့အရှေ့ပိုင်းကိုဆက်လက်ထိုးစစ်ဆင်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်။ထိုင်းအစိုးရအနှိမ့်ဆုံးလှစာတိုးပေးဖို့စီစဉ်ထားပေမဲ့ရွှေ့ပြောင်အလုပ်သမားတွေဟာအရေကလှစာတိုးပေးမှုမှာအကျုံးမဝေဖြစ်ခဲ့ပြီးတောင်းဆိုနိ
အနှိမ့်ဆုံးလောအားခလာစာကိုအခုနှစ်တွဲနှစ်ချိန်တိုင်တိုးပေးခဲ့ပြီးနောက်ထပ်တစ်ချိန်တိုးပေးဖို့ရှိနေပေမဲ့အလုပ်ရှိတွေကရွှေ့ပြောင်းအလုပ်သမားတွေအတွက်လာစာမတိုးပေးပဲထားနေကြတယ်လို့တက်ကြွလှုပ်ရှားသူတွေကပြောပါတယ်ရွှေ့ပြောင်းအလုပ်သမားတွေဟာသူတို့ရတဲ့လာစာတွေကိုအိမ်ပြန်ပို့နေကြတာကြောင့်အနှိမ့်ဆုံးလောအားခတိုးပေးမှုမှာသူတို့ကိုမထက်တွေးကြဘူးလို့လုပ်ငန်းနယ်ပယ်ခေါင်းဆောင်တွေကပြောဆိုထားပါတယ်။ထိုင်းမှာဒီနေရာနဲ့အလုတ်ကိုင်းမျိုးစားလိုက်ရရှိကြတဲ့အနှိမ့်ဆုံးလောအားခကွာခြားမှုရှိနေပေမဲ့အခုတော့တရက်ကိုဘတ်390 $10 ဒေါ်လာအထိတိုးပေးဖို့စီစဉ်ထားတယ်လို့အလုတ်သမားဝန်ကြီးဌာနကပြောပါတယ်။ထိုင်းမှာရွှေ့ပြောင်းအလုတ်သမားနှစ်တန်းလောက်ရှိနေပြီးအဲ့ဒီပမာဏဟာထိုင်းနိုင်ငံမှာရှိတဲ့ရွှေ့ပြောင်းအလုတ်သမားတွေရဲ့85ရခိုင်နှုန်းလောက်ရှိနေပါတယ်။ထိုင်းဆိုရကလောက်ခလာစာတိုးပေးဖို့စီစဉ်ထားပြီးလာစာမတိုးပေမဲ့မိသားစုအရေးအတွက်ထိုင်းမှာအလုတ်ဆက်လုပ်နေရတဲ့မြန်မာနိုင်ငံကအလုတ်သမားတွေလည်းရှိနေပါတယ်။ထိုင်းနိုင်ငံမှာအနှိမ့်ဆုံးလောက်ခလာစာတတ်မှတ်ချက်တိုင်းမဟုတ်ဘဲတရက်ကိုဘတ်နေရာလောက်နဲ့အလုတ်လုပ်နေရတဲ့မြန်မာနိုင်ငံသားတွေလည်းရှိနေပါတယ်။ရွှေ့ပြောင်းအလုတ်သမားတွေတရားဝင်စာရွက်စာတားတွေမရှိတာကြောင့်တတ်မှတ်လာစာတိုင်းမရရှိတဲ့အပြင်တိုင်ကြားနိုင်စွာမရှိဘူးဖြစ်နေတယ်လို့ထိုင်းအလုပ်သမားရေးတက်ကြလှုပ်ရှားသူတွေကပြောပါတယ်ဒီလိုပြဿနာဟာမဲဆောက်လိုနေဆက်ဒေသတွေမှာပုံမဆိုးရွားနေပြီးအထည်ချုပ်လုပ်ငန်းတွေလိုလုပ်ငန်းမျိုးတွေမှာမြန်မာအလုပ်သမားတွေကိုဈေးပေါ်ပေါ်နဲ့အလုပ်ခိုင်းနေတယ်လို့သိရပါတယ်စိုက်ပျိုးရေးလုပ်ငန်းတွေမှာအလုပ်လုပ်တဲ့အလုပ်သမားတွေဟာတစ်ရက်ကို36ဘတ်ပဲရရှိတယ်လို့သိရပါတယ်တရားဝေအထောက်အထားမရှိတဲ့အလုပ်သမားတွေတောင်အလုပ်ရှင်တွေရဲ့ရန်ပြူတာကိုခံရမှာစိုးရင်တာအလုတ်ဆုံးရှုံးမှာကိုစိုးရင်တာကြောင့်မတိုင်ကြားဝင့်ဖြစ်နေကြပြီးတိုင်ကြားလိုက်မယ်ဆိုရင်လဲစစ်ဆေးအေးယူမှုအချိန်ဟာလဲကြာလွန်းနေတယ်လို့တက်ကြွလှုပ်ရှားသူတွေကပြောပါတယ်ရှမ်းပြည်နယ်တောင်ပိုင်းပေလောင်မြို့နယ်တောင်ဖက်လိမ့်ညကျေးရွာအုပ်စုမှာရှိတဲ့ဒေသခံတွေကိုပို့အုပ်ပြည်သူစစ် PNO ကစစ်တေတန်း9ရက်ပေးခဲ့ပြီးတိုက်ပွဲဖြစ်ပွားရာဆောင်ပြောင်းတဲ့ကရင်နီပြည်တွေကိုပို့ဆောင်နေတယ်လို့သိရှိရပါတယ်။စစ်တေတန်း9ရက်ကိုအသင်းအတမတက်ခိုင်းပြီးနောက်ပို့အုပ်ပြည်သူစစ် PNO ဒုစစ်ဦးစီးချုပ်နေဝင်းထိုးရဲ့အမိန့်နဲ့တိုက်ပွဲဖြစ်ပွားရာရှစ်တန်းကိုပို့ဆောင်စေခဲ့တယ်လို့ပြောပါတယ်။ဇူလိုင်လ14ရက်နေ့မှာရိုင်ကော်မြို့ဖက်ကိုမောင်းနှင်လာခဲ့တဲ့စစ်ကောင်စီကားကိုကရင်နီတော်လှန်ရေးပူးပေါင်းအဖွဲ့တွေကတိုက်ခိုက်ခဲ့ပြီးနောက်စစ်ကောင်စီတပ်သားတွေနဲ့အတူ PNO ပြည်သူစစ်တုံးဦးလည်းဖမ်းမိခဲ့တယ်လို့သိရှိရပါတယ်။ကရင်နီတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေဖမ်းမိတဲ့ PNO တပ်ဖွဲ့ဝင်တွေဟာခွန်လဆွေသက်စိတ်မှုခွန်အောင်ပေါ်ခွန်လတန်းတွေဖြစ်တယ်လို့သိရှိရပါတယ်။
ဖေခုံပင်လောင်းနေဆက်အခုမှာတိုက်ပွဲပြင်းထန်နေဆက်ဖြစ်ပြီးဒေသခံ3000ကျော်လဲစစ်ဘေးတိမ်းရှောင်နေရဆဲဖြစ်တယ်လို့သိရပါတယ် BNI Media Group ကသတင်းတွေကိုပြောပြပေးသွားတာပါ ကနေယောဒီထိုင်းသတင်းဌာနကနေထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်းပါးတွေဗီဒီယိုအစီအစဉ်တွေနဲ့ FM Radio အစီအစဉ်တွေကိုပရိသတ်တွေအနေနဲ့တစုတစည်းတည်းကြည့်ရှုချင်တဲ့ဆိုရင် www.kanaraudithai.org website မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်အင်္ဂလိပ်ဘာသာနဲ့ဖတ်ရှုမယ်ဆိုရင်တော့ www.ktnews.org website မှာဝင်ရောက်ဖတ်ရှုလို့ရပါတယ် ဒါရီပင် ကနောက်ဒီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာ YouTube နဲ့ Instagram တွေမှာလည်းသတင်းဗီဒီယိုတွေကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ ဆက်ဆောင်ကာလကြာလာတဲ့အမျှဇာဝုန်နေရေးခက်ခဲလာတဲ့ Greenie Bee ကစစ်ဘေးရှောင်တွေဟာဆိုရင်အငတ်ဘေးကိုတွန်းလာနိုင်ဖို့အနေရီကြားကလက်ရအလုပ်ကိုပြန်လဲစိုက်ပျိုးကြတဲ့ဆက်ဆောင်တွေရှိနေပါတယ်ဒီအကြောင်းအရာကို ကနော်ရီထိုင်းတရင်ထောက်ဦးမြလာရဲ့ကအခုလိုစူးစီးတင်ဆက်ပေးထားပါတယ်စစ်ပတိပခန့်တန်တွေကြောင့်ဂရီနီပြည်ကလူထုတွေဟာအိမ်မပြန်နိုင်ကြတာ၃နှစ်ကျော်ပါပြီစစ်ဆောင်စခန်းတွေမှာနေထိုင်ပြီးအလူရှင်ကိုပဲမိခိုဖို့ကလေတဖြည်းဖြည်းလျှော့လာတဲ့ထောက်ပရဲခါတွေကြောင့် အဲ့ဒါကြောင့်ဒေတာခန့်တွေဟာသူတို့တက်တဲ့ပညာနဲ့ထုံရက်စိုက်ပျိုးပြီးပတိပခတ်ကာလအတွင်းအငတ်ဘေးကိုရင်ဆိုင်ဖို့ကြိုးစားလာကြပါတယ်။နောက်တစ်နေ့မိတာစုရဲခါဖို့လို့ပြောမြောက်ကိုပြီးဒေါ်မီမြာကတော့တူနေထိုင်တဲ့ပတ်ဝန်းကျင်ကရတဲ့ညီနေရလေးမှာမိုးရတီကာလအတွင်းဆိုင်လို့ရတာလေးစိုက်ပျိုးထားဖို့ကြိုးစားနေပါတယ်။ကိုမိတာစုအတွက်နည်းနည်းပါးပါးဖူလုပ်တယ်လို့ပြောရမှာပေါ့နော်။ကလေး စားရတယ်ဆိုရင်လည်းကိုလည်းပြောရပါတော့မငှတဲ့ငှဘေးမရှိတော့ပေါ့ဒေါ်မီမြာကလွယ်ကော်မျိုးတော်ဥခုစာတီးရဖြစ်ပြီးလက်ရှိမှာတော့ဒီမော့ဆူနောက်ဘက်ချန်ကိုစစ်ဆောင်နေရတာဖြစ်ပါတယ်ပြီးခဲ့တဲ့နေ့ကစပါစိုက်ပြူပြီးရိတ်သိမ်းနေတဲ့အချိန်မှာတိုက်ပွဲဖြစ်ပွားတဲ့အတွက်ထွက်ပြေးသိမ်းဆောင်ခဲ့ရပါတယ်အေးတမန်အဲ့ဒီတိလေးလောစာပြေးတော့ဆိုလေနဲ့လာကျဲလေကြောက်ကြောက်လန့
မိသားစုစာဝုနေရေးအတွက်လဲစပါဆိုင်ပြူပြီးမိခုနေထိုင်ခဲ့ရတဲ့ဒေါ်မီမြာမိသားစုအတွက်တော့အန်ဒီရဲ့ပေါင်းစုံနဲ့ရေးဆိုင်နေရတာမျိုးလဲရှိနေပါသေးတယ်။အာနာသိပြီးနောက်စစ်ကောက်စီနဲ့ဂရနီတော်လည်ရေးတက်ရီကြာတိုက်ပွဲပဋိပက္ခ၃နှစ်ကျော်လာချင်းမှာတော့စစ်ရှောက်စခန်းမှာအလူရှင်တွေကိုမိခိုရတာထက်အန်ဒီရဲ့ကြာအရေးဆိုးပြီးပြက်လက်ဆိုင်ပြူဖို့ကြိုးစားသူတွေပုံများလာတယ်လို့ပရိုဆိုမျိုးကစစ်ရှောက်တူဦးကပြောပြပါတယ်။စစ်ရှောက်စခန်းမှာရဲခါထောက်ပံ့မှုတွေဟာရခိုင်နီတွေကထက်တိတိတတပုံမလျှော့နယ်လာပြီးရခိုင်ကရဲခါတွေအပြင်တကူရဲ့တုံးဆောင်ပစ္စည်းတွေထိထောက်ပံ့ခဲ့ကြပေမယ့်လက်ရှိမှာတော့စစ်ရှောက်စခန်းတချို့တွေမှာအရေးပေါ်ရဲခါတွေလိုအပ်နေသူတွေကိုသာထောက်ပံ့ပေးနိုင်တော့တာဖြစ်ပါတယ်။အဲဒါကြောင့်စစ်ရှောက်တွေဟာရဲခါလုံလောက်ဖို့အတွက်နေစိတ်ပူပန်နေကြရတာပါ။စစ်ကောင်စီတပ်စခန်းရင်းနဲ့အနှဲငယ်ဝေးတဲ့တောင်ပေါ်တွေမှာစိုက်ပျိုးလို့ရတဲ့တောင်ရတွေကိုပဲအဓိကပိုလောက်ကိုင်းကြပြီးမြေပြတ်ဒေသတွေမှာရှိတဲ့လယ်တွေတပ်စခန်းရင်းနဲ့နှိစက်တဲ့နေရာတွေမှာတော့ပြန်မလောက်ရဲကြပါဘူး။ရဖက်ရခန်းလက်နေကြီးကြနေချိန်ပြေပုတ်ရင်တောင်ရလောက်ကိုင်းနေရတဲ့နေရမျိုးလည်းရှိနေခဲ့တယ်လို့ပရိုဆိုမျိုးမှာစစ်ဆောင်နေသူတူကပြောပြပါတယ်။အရင်နေ့ကတောင်ဆောင်တနေရာမှာတောင်ရခုတ်ပြီးစိုက်ပျိုးခဲ့ပေမဲ့ပင်ပန်းရုံသာရှိခဲ့ပြီးအထွတ်နှုံမကိုက်ခဲ့ပါဘူး။ဒါကြောင့်ယခုနေ့မှာတော့ကျေးရွာနီးကစစ်မလျှောက်ခင်စက်ပြိုခဲ့တဲ့မြင်နေရမှာပြက်လက်ထုံရဲစိုက်ပြိုနေတာပါလို့ပြောပြလာသူကတော့ပရိုဆိုမျိုးဘက်ကစစ်ချောက်စခန်းတစ်ခုမှာနေထိုင်သူပဲဖြစ်ပါတယ်။တိုက်ပွဲတွေကြားဒူမနေထိုင်ခဲ့တဲ့ကျေးရွာကိုစစ်ကောက်စီကစစ်ကြောင်နဲ့ဝေရောက်လာပြီးလာရောက်နေထိုင်ခဲ့တဲ့အတွက်စစ်ပေးရှောင်နေရတာဖြစ်ပါတယ်။လက်ရှိမှာတော့စစ်ကောက်စီတပ်တွေမရှိတော့ပေမဲ့နေမြေရှင်းလင်းရေးတေချာမလုပ်ရသေးပါဘူး။ပြီးခဲ့တဲ့2023ခုနှစ်မှာဒီမော့ဆိုအရှိဘဲချန်ကိုစစ်ကောက်စီတပ်စစ်ကြောထိုးချင်းတောင်ရလောက်ကင်နေတဲ့ဒေသခံအုပ်ကိုစစ်ကောက်စီကဖမ်းဆီးသွားပြီးတောင်ရဲ့ကြမှာရိုင်းနှက်ခံရတဲ့ဒဏ်ရာတွေနဲ့ပြန်ရောက်လာတဲ့တန်တကားတွေလည်းရှိခဲ့ပါတယ်။ဒါအပြင်ဂရင်းနီပြည်မှာတောက်တူလက်သမားတွေဟာ
တောင်ရတွားပြီးအပြင်လမ်းမှာမိုင်းနေမိတာလက်နေကြီးချိမာရမျိုးလည်းရှိနေပါတယ်အာနာမတိမ်မီကဂရင်းနီပြည်မှာလိုက်ကော်နဲ့ဒီမော့ဆိုဟာစိုက်ပျိုးမြင့်အများဆုံးဖြစ်ပြီးစပါးနဲ့ပြောင်းကိုအဓိကစိုက်ပျိုးကြတာပါတောင်ရလောက်ကైခွင်းနဲ့ပတ်သက်ပြီးလက်ရှိချိန်ထိဒေတာခန့်တွေအတွက်တည်ကြတဲ့နေမြင့်ရှိလေးလုပ်ငန်းတွေကိုမိတိအဖွဲ့စည်းကများဆောင်ရွက်နိုင်တာမရှိသေးပါဘူးဒါကြောင့်ဒေတာခန့်တွေဟာအသက်ကိုဖက်နဲ့ထုတ်ပြီးနောက်တစ်နှစ်အတွက်ရက်ခါရရှိဖို့အရေးဆိုပြီးလောက်ကైနေကြရတာပါဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းကဆန်စင်နိုးတွေဟာလည်းတိတိတတမြင့်တက်နေတာကြောင့်ဒေတာခန့်တွေဟာဝင်ငွေမရှိတဲ့ကြားကဝယ်ယူစားတောက်ဖို့အတွက်မတက်နိုင်ကြပါဘူးတခြားစိုက်ပျိုးသီးနှံတွေရဲ့ဈေးကွက်ဟာလည်းမတည်ငြိမ်နေတာကြောင့်စပါးရီကိုသာအဓိကစိုက်ပျိုးသူပုံမများပြားလာနေပါတယ်။ဆန်လည်းမရှိမဖြစ်ဆိုတော့လူများလောက်တော့လောက်မယ်ဆိုလို့တရားကြောက်တိုက်ပြီးတော့တော်နေနေစီရဲ့လောက်ကြတာပေါ့။ကိုလည်းဒီဆောင်းဝင်းကြီးကကိုကရိတ်ရလားမရိတ်ရလဲကိုကလည်းဘယ်တိတွေ့မြဒါကတော့လိုက်ကောစာတိကဖြစ်ပြီးစစ်ချော်တာ၃နှစ်ရှိနေပြီဖြစ်တဲ့ကိုတူတူကပြောပြတာဖြစ်ပါတယ်။တို့မြဲတတ်စခန်နဲ့နေတဲ့နေရာတွေတိုက်ပွဲဖြစ်ပွားနိုင်ခြင်းများတဲ့ area တွေမှာတော့ဒေသခံတွေပြက်လက်စိုက်ပျိုးတာမျိုးမရှိသေးပါဘူးမြန်မာနိုင်ငံမှာလူထုတွေရဲ့စေရနံပတ်မှုဟာ2015ခုနှစ်ကရှိခဲ့တဲ့အချိန်ကိုပြက်လက်ရောက်ရှိနေပြီလို့ကဘာဘန်ရဲ့မြန်မာစစ်ပွားရေးလေ့လာစောင့်ကြည့်ရေးအစီအစဉ်ခန်းစာမှာပြီးခဲ့တဲ့ဇွန်လ12ရက်နေ့ကဖော်ပြထားပါတယ်ကိုဗစ်ကာလမတိုက်ခင်ကတည်းကဆင်းရဲနပန်းသူ9တန်းထုတ်လာပြီးလက်ရှိမှာတော့မြန်မာတိုင်းနိုင်ငံလုံးလူဦးရေရဲ့32ရခိုင်နှုန်းစက်ခုံတက်တမ5တန်းဟာဆင်းရဲတွင်ထဲရောက်သွားပြီလို့လည်းဆိုပါတယ်။နေရဆုတ်ခွာမှုဝင်ငွေကျဆင်းမှုအလောက်ကైဆုံးရှုံးမှုတွေကြောင့်ဆင်းရဲမှုကျဆင်းရဲအတွက်ဆယ်စုနှစ်တခုကြာကြိုးပမ်းမှုရလတွေဟာတဲထဲရီတုံဖြစ်သွားပြီလို့ကမ္ဘာ့ဘဏ်ရဲ့မြန်မာကမ္ဘောဒီးယားနဲ့လာအိုနိုင်ငံဆိုင်ရာဌာနညွှန်ကြားရေးမှုမာရီယာရှမ်မာကပြောဆိုကြောင်းထုတ်ပြန်ချက်မှာကိုကားဖော်ပြထားပါတယ်။အာနာသိပြီးနောက်ဂရင်းနီပြည်မှာစစ်ရှောင်းနဲ့သိရှိတောက်ကျော်ထိရှိလာနေတယ်လို့ဂရင်းနီလူမှုအသိဖွင့်များကိုရဲ့ KCSN ကပြီးခဲ့တဲ့ဇွန်လ26ရက်နေ့မှာထုတ်ပြန်ထားပါတယ်။ဂရင်းနီပြည်ကြားကလာအထုတ်ရေးကောင်စီ IEC ရဲ့အတွင်းမှုတည်ဖြစ်တဲ့ဥပညာကတော့စစ်ရှောင်းတွေဟာယခု2024ခုနှစ်တွင်ရက်ခါပုံမှုခက်ခဲလာနိုင်တယ်လို့လည်းဆိုထားပါတယ်2023ခုနှစ်မှာတိုက်ပွဲတွေပုံမှုပြင်းထန်ခဲ့ပြီးတောက်တူတွေလက်လွတ်လိုက်ရတဲ့စပိုင်ဧရိယာတွေဟာပုံမှုများပြားတဲ့အတွက်ယခုနှစ်ပြန်လည်စိုက်ပျိုးနိုင်ရအောင်ချက်ချင်းစားတော့လို့မရသေးတဲ့အတွက်ပုံမှုချက်သေးတာဖြစ်တယ်လို့လည်းဆိုထားပါတယ်စီရဲ့ရကအနေမျိုးကိုကျွန်တော်တို့ထိန်ချုပ်နိုင်ရင်စိုက်ပျိုးရေးကိုကျွန်တော်လှုပ်လို့ရတယ်နေမျိုးကိုထိချုံနိုင်တဲ့အခြေအနေအကန့်တန့်ရှိရင်စိုက်ပျိုးရေးကိုလည်းအကန့်တန့်ပဲလုပ်နိုင်တဲ့အခြေအနေရှိတဲ့ကြောင့်မို့ကျွန်တော်ဒီပုံမှာကတော့ဆက်ပြီးတော့မှစိုးရိမ်နေပေါ့နော်တော်လာရေးလက်နဲ့ကైဖဲကတော့ဂရင်းနီပြည်ရဲ့60ရာခိုင်နှုန်းထိချုံထားနိုင်ပြီလို့ပြီးခဲ့တဲ့မတ်လ23ရက်နေ့မှာထုတ်ပြန်ထားပါတယ်ဒါပေမဲ့လက်ရှိချိန်ထိစစ်ကောက်စီဘက်ကတပ်ပြန်ထိုးစစ်ဆင်နေတဲ့အတွက်နှစ်ဖက်နဲ့မြေထိချုံနိုင်မှုအခြေအနေတွေကိုတိတိကျကျပြောဆိုနိုင်ဖို့ခက်ခဲနေပါတယ်တော်မီမြာကတော့ပဋိပက္ခကာလမှာဆင်းရဲသွေးကနေအငတ်ဘေးကိုကျော်လွှားနိုင်ဖို့အတွက်ဒီနေ့မှာတော့ခြေရထဲကိုပြက်လေစိုက်ပျိုးဖို့ဆုပ်ဖြတ်ထားပါတယ်။လှုပ်เสียဘာမရှိရောဒီလေလေးတစ်ခုပဲရှိရလေဒီဟာမလှုပ်ရရင်ဘာစားမလဲလို့ပဲပေါ့အဲအရေးဆိုပြီးမှလာလှုပ်ရတော့ပေါ့နော်အဒီကွေးထဲမှာလှုပ်ရတော့ပေါ့တော်မီမြာလိုပဲအိုးအေးဆုံးခွာပြီးစီချောက်စခန်းမှာနေထိုင်သူတွေကလည်းပြက်လေစိုက်ပျိုးရိတ်သိမ်းနိုင်ပြီးနောက်တစ်နေ့အတွက်ရိတ်ခါဖူးလုံနိုင်ဖို့မရေတရေမျောလိနေကြရပါတော့တယ်အငတ်ဘေးကိုတွန်းလာနိုင်ဖို့အနေအချားကလဲပြန်ဆိုင်နေကြတဲ့ဆစ်ဆောင်တွေရဲ့အကြောင်းကိုပြောပြသွားတာပါတခါတလေတော့ခွေအိမ်ကိုလွတ်တယ်ဘေတော့ไอ้เปลี่ยนยามมาแลจารอเลยคืนงาไอ้กูลวดเตมองดายดูเวลาบีซูปูลวดเนMau ne lu de
gado ya quello a ye chego la de de ya obamala me ta su le le lu so ba omala e o le ha je dai be shi ba mala me jump love kalele mya ya da gao ya ngong ni ta they realize me la ko na mo te ha amo mya le ma lou ye re so lo ba လေချောင်းရန်ကနေအတက်နိုင်ဆုံးမိမိကိုယ်ကိုဘယ်လိုကာကွယ်နိုင်မလဲမြေပြင်မှာလူအီအားလက်နက်အီအားချစ်လာနေတဲ့စစ်ကောင်စီတပ်ဟာလေချောင်းကိုအားပြုပြီးတိုက်ပွဲဖြစ်ပွားခြင်းရှိတဲ့နေရာတွေနဲ့စစ်ဘေးရှောင်စခန်းတွေကိုပါပြင်းထန်ဘုံကျဲတိုက်ခိုက်လေးရှိပါတယ်အာနာသိမ့်ပြီးနောက်ပိုင်း၃နှစ်တာအတွင်းကနော့ရီတိုင်းလက်လမ်းမီတမျှကောက်ယူထားတဲ့စီးရင်အရဂရီနီဘီမှာတိုက်ပွဲဖြစ်ပွားခ
ာရင်အဆောက်အုံတွေကိုစက်ကောင်စီတပ်က
လေချောင်းအသုံးပြုမှုအကျဉ်းကြီးများစွာပြုလုပ်ခဲ့ပြီးစစ်ဘေးရှောင်လူထု20ဦးထက်မနည်းသေဆုံးခဲ့ကာအမြောက်အများထံရရရှိခဲ့ပါတယ်။ဒါကြောင့်လူထုတွေအနေနဲ့လေချောင်းရန်ကနေမိမိကိုယ်ကိုဘလူးကျူတင်ကာကွယ်နိုင်တယ်လဲဆိုတော့ဤလက်တချို့ကိုမျှဝေပေးချင်ပါတယ်။အရေးပေါ်အခြေအနေမှာလှုပ်ဆောင်သင့်သည်များလေရည်အတန်တွေချားရင်စိတ်ကိုအတိငြိမ်ဆုံးထားပြီးအနည်းဆဆုံးအကာအကွယ်ယူနိုင်မယ့်နေရာကိုရှာပါ။ကရုတ်ချင်းရှိတဲ့လမ်းမပေါ်တနေရာရာကိုရောက်ရှိနေခဲ့မယ်ဆိုရင်ရင်းဆက်ရန်ကြိုက်ခွဲရေမြောင်းတွေကိုရှာပြီးဝင်နေပါရေမြောင်းသူမဟုတ်ဘုံခိုချေအတွင်းအခအခွဲယူပြီးဝင်နေစေမြေနံရံမြေချမ်းပြေတို့နဲ့ထိတွေ့ပြီးဝင်နေခြင်းကိုမပြုလုပ်ဖို့အရေးကြီးပါတယ်လင်းရေပေါ်ကကျလာတဲ့ဘုံရဲ့ပြင်းထန်တဲ့ပေါက်ကွဲမှုကြောင့်မြေကြီးရိုက်ခတ်မှုကနေတစ်ဆင့်ထိခိုက်ဒဏ်ရာရရှိနိုင်ပါတယ်ဘုံခိုရာကနေလေရီကိုထွက်ကြည့်တာချင်းမပြုလို့သင်ပါဘူးလေရီတန်တွေပြစ်ခတ်တန်တွေရက်သွားပြီးလုံခြုံတဲ့အခြေအနေရောက်တဲ့အထိအကာအကွယ်ယူပြီးမှထွက်လာပါ KGF ကနေပြီးဆက်လက်အတန်လွှင့်ပေးနေပါတယ်အခုချိန်ကစပြီး VOA သတင်းဌာနကပေးပို့လာတဲ့ကနော်ရီထိုင်းအတွက် VOA နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါရမယ် Welcome to the Voice of America in Burmese မင်္ဂလာမနက်ခင်းပါခင်ဗျာ2024ခုနှစ်ဇူလိုင်လ16အင်္ဂါနေ့မနက်ပိုင်း6နာရီကနေ9နာရီခန့် VOA မြန်မာပိုင်းရုပ်သံအစီအစဉ်တွေကို American ပြည်တော်စုမြို့တော် Washington DC ကနေထုတ်လည်ပေးနေပါတယ် VOA website YouTube နဲ့ Facebook စာမျက်နှာတွေကလည်းတိုက်ရိုက်ကြည့်ရှုနားဆင်နိုင်ပါတယ်ကျွန်တော်တမောင်သားမှာခုတော့ထိတ်တားရောက်သတင်းတွေကိုနားထောင်ဝတင်ပြပါအောင်မယ်2024သမ္မတရွေးကောက်ပွဲအတွက် Republican Party ရဲ့သမ္မတကိုယ်စားလှယ်အဖြစ် Donald Trump ကိုပါတီညီလာခံကရွေးချယ်လိုက်ပါတယ်။ Milwaukee မှာကျင်းပတဲ့ Republican Party ညီလာခံမှာပဲသူနဲ့အတူရှင်ပြိုင်တဲ့သူ့သမ္မတလောင်းအဖြစ် Ohio ပြည်နယ်အထက်လွှတ်တော်အမ JD Vance ကိုရွေးချယ်လိုက်ပါတယ်။ Hillbilly Elegy ဆိုတဲ့စာအုပ်အယောင်ရဆုံးစာအုပ်ရေးသားထုတ်ဝေမှုကြောင့်နိုင်ငံတော်ဝန်ထင်ရှားလာတဲ့အသက်39နှစ်အရွယ် Vance ဟာ2016သမ္မတရွေးကောက်ပွဲမှာ Donald Trump ကိုဆန့်ကျင်ကန့်ကွက်ခဲ့သူတူလည်းဖြစ်ပါတယ်။ဒါပေမဲ့လည်းသမ္မတတာဝန်ထမ်းဆောင်တဲ့အခါမှာတော့ Trump ရဲ့ဆောင်ရွက်ချက်တွေကြောင့်သူ့ရဲ့အမြင်တွေပြောင်းလဲသွားခဲ့တယ်လို့ Vance ကပြောပါတယ်။သူ့ရဲ့ပြောင်းလဲလာတဲ့အမြင်ကြောင့်ပဲ2022ခုနှစ်ကအထက်လွှတ်တော်အမတ်နေရာအတွက်ရှင်ပြိုင်တဲ့အခါမှာ Trump ရဲ့ထောက်ခံမှုကိုရခဲ့တာဖြစ်ပါတယ်။ Vance ကအခုတော့ Trump ရဲ့တစ္ဆာခံသူဦးဖြစ်ပြီးတော့2020သမ္မတရွေးကောက်ပွဲရလဒ်တွေကိုရော Trump ရင်ဆိုင်နေရတဲ့ရာဇဝတ်မှုဆွဲချက်တွေရဲ့တရားဝင်မှုအပေါ်မှာပါမေခွန်းထုံနေသူတူလည်းဖြစ်ပါတယ်အမေရိကန်သမ္မတဟောင်းဒိုနယ်ထရမ့်ရင်ဆိုင်နေရတဲ့နိုင်ငံတော်လုံခြုံရေးလျှို့ဝှက်မှတ်တမ်းတွေကိုပြတ်မအပ်တဲ့ဆွဲချက်တွေကိုဖက်ဒရယ်တရားသူကြီးတူကတနင်္လာနေ့မှာပယ်ဖျက်လိုက်ပါတယ်ထရမ့်ကိုဆွဲချက်တင်ထားတဲ့အထူးစုံစမ်းစစ်ဆေးရေးမှူးဂျက်စမစ်ကိုတရားရေးဌာနကတရားမဝင်တာဝန်ပေးခန့်အပ်ထားတာဖြစ်တဲ့ဆိုတော့ထရမ့်ရဲ့ရှေ့နေရရဲ့ပြောဆိုချက်ကိုဖလော်ရီဒါပြည်နယ်ခရိုင်တရားသူကြီးအိုင်လင်းကနွန်ကလက်ခံသဘောတူလိုက်တာဖြစ်ပါတယ်။ဆွဲဆိုချက်တွေပယ်ဖျက်ပေးဖို့ Trump အဖွဲ့ရဲ့ကြိုးပမ်းချက်ကိုအထူးစုံစမ်းစစ်ဆေးရင်းမှု Jack Smith ရဲ့အဖွဲ့ဖက်ကအပြင်းထန်ဆန့်ကျင်ခဲ့ကြတာပါ။သမ္မတဟောင်း Trump ကတော့သူရင်ဆိုင်နေရတဲ့တခြားဆွဲဆိုချက်တွေကိုလည်းပယ်ဖျက်ပြင်းထန်တယ်လို့ပြောပါတယ်။သမ္မတဟောင်း Trump ဟာ2023ခုနှစ်သမ္မတတာဝန်ပြည်ဆောင်ပြီးတဲ့နောက်ပိုင်း Florida ပြည်နယ်ကသူ့ရဲ့မာလာဂိုဆိုင်အိမ်မှာအမျိုးသားနိုင်ငံတော်လုံခြုံရေးလျှို့ဝှက်မှတ်တမ်းတွေကိုတရားဝင်တိုးလောင်းသိမ်းဆည်းထားပြီးတော့ပြည်ထောင်စုစုံစမ်းစစ်ဆေးရေးဘီရို FBI ကပြန်လည်ရယူဖို့ကြိုးပမ်းချက်ကိုလည်းဟန်တာဖို့ကြိုးပမ်းခဲ့တဲ့ဆိုတဲ့ဆွဲချက်တင်နဲ့ရင်ဆိုင်နေရတာပါတရားသူကြီးရဲ့အခုအဆုံးဖြတ်ချက်ကိုအယူခံဝင်လို့လည်းရတယ်လို့အထက်တရားရုံးကပယ်ချတာမျိုးလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်မြန်မာစစ်ကောင်စီဟာပြည်တွင်းစစ်ရှောင်ဒုက္ခသည်စခန်းတွေကိုထိန်းချုပ်ပြီးတော့ဒုက္ခသည်တွေကိုလူသားတိုင်းတွေလို့အသုံးချနေတယ်လို့အမေရိကန်နိုင်ငံကပြောပါတယ်ကုလသမဂ္ဂဆိုင်ရာအမေရိကန်လက်ထောက်တန်အမကြီးရောဘတ်ဂူဒ်ကကုလသမဂ္ဂမှာတနင်္လာနေ့ကအဲ့ဒီလိုဆွဆွဲပြောဆိုခဲ့တာပါ။ကလေးတွေကိုလည်းစစ်ကောင်စီကအထင်အကျတသားဆူဆောင်းနေတယ်ဆိုတော့ခိုင်မာတဲ့သတင်းတွေရထားတယ်လို့လည်းပြောပါတယ်။မြန်မာနိုင်ငံမှာလူမျိုးရေးတင်းမာမှုတွေပေါ်ပေါက်လာနိုင်ပြီးတော့လူသားချင်းစာနာထောက်ထားမှုအခြေအနေတွေပိုမိုဆိုးဝါးလာနိုင်ခြင်းရှိနေတယ်လို့လည်းတန်အမကြီးဝူဒ်ကပြောဆိုသွားပါတယ်။မြန်မာနိုင်ငံမှာလူသားချင်းစာနာမှုအစိုးရချဲ့နဲ့ပတ်သက်လို့အမေရိကန်ပြည်ထောင်စုအပါအဝင်နိုင်ငံပေါင်း30ရို့ရဲ့နိုင်ငံဆောင်ပူးရဲထုတ်ပြန်ချက်မှာဥရောပသမဂ္ဂနိုင်ငံကအများစုပါဝင်ခဲ့ကြတာပါ
မြန်မာနိုင်ငံတွင်အကြမ်းဖက်မှုတွေနဲ့ပဋိပက္ခတွေပုံမဆိုးဝါလာနေပြီးတော့နိုင်ငံတကာလူအခွင့်အရေးဥပဒေတွေချိုးဖောက်ခံနေရတဲ့ဆိုတော့ခိုင်မာတဲ့သတင်းတွေကြောင့်အလွန်ဆိုရင်မိကြောင်းဒီကြေညာချက်မှာတင်ပြထားပါတယ်ရင်ဂျာအများစုပါဝင်တဲ့ရခိုင်ပြည်နယ်ရင်းကရွှေ့ပြောင်းနေကြတဲ့ပြည်တွင် IDP တွေကိုစစ်ကောင်စီကလူသားတိုင်းတွေလို့သတင်းအသုံးပြုနေတယ်ဆိုတဲ့သတင်းတွေရရှိတယ်လို့လည်းတီချင်ညာချက်မှာဖော်ပြထားပါတယ်စစ်ပြေဒုက္ခသည်စခန်းအတွင်အနီးမေမြုပ်အမိုင်းတွေချထားပြီးတော့ဒုက္ခသည်စခန်းကိုစစ်အခြေစိုက်စခန်းတွေလို့အသုံးပြုဖို့လုပ်နေတယ်ဆိုတဲ့သတင်းတွေကြောင့်လည်းအလွန်အမင်းစိုးရိမ်မိကြောင်းလည်းပြောထားပါတယ်အရသားတွေနဲ့အရက်ဖက်နေရာတွေကိုလေကြောင်းကနေတရားလှည့်လို့ဘုံကျဲချနေတာကြောင့်လူနေအိမ်တွေမီးပေးသင့်ရတာလူမှုဝန်ထမ်းတွေနဲ့အရက်ဖက်အဆောက်အုံတွေတိုက်ခိုက်ခံရတာအပြင်လူသားချင်းစာနာမှုအကူအညီတွေကိုစစ်ကောင်စီကကန့်တတ်နေတာတွေကိုလက်ခံနိုင်စရာမရှိတဲ့လိုရတွေဖြစ်တယ်လို့လည်းကြေညာချက်မှာပြောထားပါတယ်အထူးသဖြင့်မြန်မာစစ်တပ်နဲ့ပတ်ဝန်းပတ်သက်နေသူအားလုံးအကြမ်းဖက်မှုကြာဆင်းစေရင်းနဲ့နိုင်ငံတကာလူအခွင့်အရေးကိုလေးစားလိုက်နာဖို့ပြည်သူတွေကိုကာကွယ်ဖို့လည်းကြေညာချက်မှာတိုက်တွန်းတောင်းဆိုထားပါတယ်စစ်အာဏာသိမ်းတဲ့မြန်မာနိုင်ငံတွေမှာလက်နက်ကင်ပုံကံမှုတွေကြောင့်တနင်္ဂနွေလုံးနေရအတော်များများတိုက်ပွဲတွေရှိနေပြီးတော့အာဏာသိမ်းစစ်ကောင်စီဘက်ကလေးချောင်းတိုက်ခိုက်မှုကိုအဓိကအားပြုနေရပါတယ်စစ်ကောင်စီဘက်ကအရက်ဖက်စစ်ဖက်မခွဲဘဲနဲ့လေချောင်းတိုက်ခိုက်မှုတွေကိုလက်နက်ကြီးတိုက်ခိုက်မှုတွေလုပ်နေတယ်လို့လူ့အခွင့်အရေးအဖွဲ့တွေကလည်းဝေဖန်ထားကြပါတယ် VOA မြန်မာဝိုင်းရဲ့မနက်ခင်းအစီအစဉ်တွေကို24နာရီလွှင့်ထုတ်ပေးနေတဲ့လူလူမိတ်ဆွေရုပ်တံလိုင်းကနေပြီးတော့ဖမ်းယူကြည့်ရှုနိုင်ပါတယ်လူလူမိတ်ဆွေရုပ်တံလိုင်းကို Utelsat 70B Asia Bing Juru ဒါမှမဟုတ် Tycom 6 Juru Channel 123တို့ကနေပြီးတော့ဖမ်းယူကြည့်ရှုနိုင်ပါတယ်။ဒါ့အပြင် VOA မြန်မာပိုင်း Facebook နဲ့ YouTube Seminar တွေကနေပြီးတော့လည်းတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ခင်ဗျ။ VOA မြန်မာပိုင်းရဲ့မနက်ခင်းအစီအစဉ်တွေကိုဆက်ပြီးတော့ထုတ်လွှင့်နေပါတယ်။ဥရောပသမဂ္ဂ EU က Israel လူပုဂ္ဂိုလ်9ဦးနဲ့အဖွဲ့အစည်း3ခုကိုတင်းလှနေမှာပိတ်ဆို့တန်းခတ်လိုက်ပါတယ်။ဂျော်ဒန်မြေအနောက်ဖက်ကမ်းနဲ့ East Jerusalem နဲ့ Palestine သားတို့ရဲ့လူအခွင့်အရေးတွေကိုစနစ်တကျနဲ့ချိုးဖောက်ခဲ့တဲ့လုပ်ရက်တွေအတွက်တာဝန်ရှိသူတွေကိုအရေးယူလိုက်တာပါ။အဲ့ဒီအချိန်မှာဂါဇာကမ်းမြောင်ဒေသထဲကိုစာနာရိတ်ခါရင်းနဲ့လောင်စာဆီဆက်တဲ့လူသားချင်းစာနာမှုအကူအညီပါရင်းနှန်းတွေမဝင်နိုင်အောင်လို့ပုံမှန်ဟန်တာတဲ့ Safe Nine အဖွဲ့လည်းပါဝင်ပါတယ်။ဣသရေလထိန်းချုပ်ထားတဲ့ဂျော်ဒန်မြေအနောက်ဖက်ကမ်းမှာလုံခြုံရေးတပ်ဖွဲ့တစ်ခုကိုတရားဝင်ဖွဲ့စည်းထူထောင်သူအဖြစ် EU ကပြောဆိုထားတဲ့ Access Chairman နဲ့ Lahava အဖွဲ့ခေါင်းဆောင် Ben Zion Goldstein တို့လည်းပါဝင်ပါတယ်။သူတို့နှစ်ဦးစလုံးနဲ့ Safe Nine ကို American ပြည်ထောင်စုကလည်းပိတ်ဆို့တန်းခတ်ထားတာပါ။တန်းခတ်ပိတ်ဆို့မှုချမှတ်ခံရသူတွေဘက်ကမတ်ချက်စကားတွေတော့ချက်ချင်းထွက်မလာသေးပါဘူး။ရုရှားရဲ့မီဇိုင်းတုံးတိုက်ခိုက်မှုရန်ကနေယူကရိန်းတန်နိုင်ငံလုံးအပြေအဝကာကွယ်နိုင်ဖို့အတွက်ဆိုရင်တော့ Patriot လေကြောင်းရန်ကာကွယ်ရေးစနစ်25ခုလိုအပ်တယ်လို့ယူကရိန်းသမ္မတ Volodymyr Zelensky ကသတင်းလာနေမှာပြောပါရယ်။နိုင်ငံအနောက်နိုင်ငံတွေကကတိပြုထားတဲ့အတိုင်း F-16 တိုက်လေယာဉ်တွေထပ်မံပို့ပေးဖို့လဲသမ္မတ Zelensky ကတိုက်တွန်းပြောကြားတော့ပါရယ်။လာမယ့်နိုဝင်ဘာသမ္မတရွေးကောက်ပွဲမှာ Donald Trump အနိုင်ရရင်လဲသူနဲ့ဆက်သွယ်ဆောင်ရွက်တော့ဖို့အစီအစဉ်ရှိပါတယ်လို့လဲ American နိုင်ငံကနေပြန်ရောက်ပြီးပထမဆုံးကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာသမ္မတZelensky ကပြောဆိုခဲ့တာပါ။ရုရှားနဲ့စစ်ဖြစ်နေတဲ့ Ukraine ကို Republican အမတ်အများစုကအားပေးထောက်ခံထားကြပြီးတော့ Party Nias လုံးရဲ့ထောက်ခံမှုသာမရရင် American ရဲ့အကူအညီတွေလည်းအခုလိုရရှိနိုင်မှာမဟုတ်ဘူးလို့ Ukraine သမ္မတကပြောကြားတော့ပါတယ်။အင်အားပုံများပြီးတော့ပို့ပြီးတော့အစစ်မြစ်နဲ့လက်နက်တွေတပ်ဆင်ထားတဲ့ရုရှားစစ်တပ်ကိုခုခံတွန်းလှန်တဲ့နေရာမှာအနောက်နိုင်ငံတွေရဲ့အကူအညီတွေကအလွန်ရေးကြီးတဲ့အခန်းကဏ္ဍမှရှိနေတာကိုလည်းသမ္မတ Zelensky ကထပ်လောင်းပြောကြားတော့ပါတယ်။ Ukraine မှာ Patriot လေကြောင်းရန်ကာကွယ်ရေးစနစ်ဘယ်နှခုရှိသလဲဆိုတာကိုတော့သမ္မတ Zelensky ကပြောမသွားပါဘူး။လာမယ့်လရဲအတွင်း Ukraine အတွက်အစစ်မြစ် Patriot ဒုံးရန်ကာကွယ်ရေးစနစ်၄ခုအပါအဝင်ထားစင်းနဲ့ချီတဲ့လေကြောင်းရန်ကာကွယ်ရေးစနစ်တွေပေးပို့သွားမယ်လို့ American နဲ့ NATO မဟာမိတ်နိုင်ငံတွေကပြည်ခဲ့တဲ့သတင်းပတ်မှာပဲကတိပြုပြောဆိုထားကြပါတယ်အာဖဂန်နစ္စတန်နိုင်ငံမှာတနင်္လာနေ့ကမိုးသည်ထမှုကြောင့်လူ35ယောက်ထဲမှနေသေဆုံးပြီးတော့130ကျော်ထိခဲ့ဒဏ်ရာရခဲ့ကြတယ်လို့ဒေသတာဝန်ရှိသူတွေကပြောပါရယ်။ဂျလာလာဘတ်နဲ့နန်ဂါဟာအဖက်မှာမိုးသည်ထမှုပြီးတော့အိမ်တွေပေါ်တစ်ပင်တွေပြိုလဲခဲ့ရကလူတွေထိခဲ့သေဆုံးခဲ့ရတာလို့တာဝန်ရှိသူတွေက AFP သတင်းကိုပြောပါရယ်။တန်ရာရသူတွေနဲ့သေဆုံးသူတွေရဲ့ရုပ်အလောင်းတွေကိုဘဂါဟာဆေးရုံကိုပို့ဆောင်ထားတယ်လို့သေဆုံးသူတွေထပ်တိုးလာနိုင်တယ်လို့လည်းတာဝန်ရှိသူတွေကပြောပါရယ်။သေဆုံးတန်ရာရခဲ့တဲ့မိသားစုနဲ့အတူထပ်တိုးဝန်
မိပါကြောင်းတာလီဘန်အစိုးရပြောခွင့်ရသူဇဗီဟူလာမူဂျာဟစ်ကပြောပါတယ်အခင်ဖြစ်ရာနေရာကိုသက်ဆိုင်ရကအမြန်တောရောက်ဖို့နဲ့နေစရာနဲ့စားစရာဆေးဝါးတွေပံ့ပိုးပေးဖို့ညွန်ကြားထားကြောင်းလဲ X လူမှုကွန်ရက်မှာမူဂျာဟစ်ကရေးသားထားပါတယ်ပြီးခဲ့တဲ့မေလကပဲအာဖဂန်နစ္စတန်မှာစိုက်ပျိုးရေးအထက်နဲ့အသက်မွေးနေကြတဲ့ဒေသဖက်မှာရေကြီးရေရှမ်းခဲ့တာကြောင့်စိုက်ပျိုးမြေအတော်များများထိခိုက်ပျက်စီးခဲ့ရပြီးရာနဲ့ချီတဲ့လူတွေပါအသက်ဆုံးရှုံးခဲ့ရပါသေးတယ်ကမ္ဘာအစည်းအဝေးဆုံးနိုင်ငံတစ်ခုဖြစ်တဲ့အာဖဂန်နစ္စတန်နိုင်ငံဟာဥဒုရာသီပြောင်းလဲမှုဒဏ်နဲ့လည်းအများဆုံးစဉ်ဆိုင်နေရတာဖြစ်ပါတယ်နောက်ခင်းနောက်ဆုံးအသတင်းတွေကိုနန်းအောင်ကြီးညာပေးခဲ့တာပါအခုဆက်လက်ပြီးအမေရိကန်နိုင်ငံရဲ့သတင်းဆောင်ပါတွေနဲ့စတင်ပါတယ် VOA သတင်းတောက် Caroline Pasutti သတင်းပေးပို့ထားတာကိုကိုသားညိုကပြောပြမှာပါ So let's pray The new line ni la gan ko yauk la ja de party kuzle ri ha sin ni ga lou chan mu chu sa khan ka ya de tamra hong trump twet su mon taung ka ja ba de အခုလိုအဖြစ်အပျက်ကြောင့်ရွေးကောက်ပွဲစီရင်တစ်ခုလုံးပြောင်းလဲရှိလာတယ်လို့ Milwaukee KI Republican ဥက္ကဋ္ဌ Hillary O'Dillon ကပြောပါတယ် The whole campaign ရွေးကောက်ပွဲစီရင်တစ်ခုလုံးပြောင်းလဲသွားပါတယ် COA သတင်းစကားတစ်ခုလုံးပြောင်းလဲသွားပါတယ်ကျွန်တော်တို့ကိုယ်စားလှယ်လောက်မှုစုံတူဦးကတတ်ဖြတ်ဖို့ကြိုးစားခဲ့တာလေတမန်တော် Donald Trump ကတော့သူ့ရဲ့အစီအစဉ်တွေပြောင်းလဲသွားအောင်လို့သူ့ကိုတတ်ဖြတ်ဖို့ကြိုးစားသူကိုခွင့်မပြုနိုင်ဘူးလို့ Trump လူမှုကွန်ရက်မှာရေးပါတယ် Missouri Pioneer Party ကိုလည်း Amy Declark ကတော့ဒီဖြစ်ပျက်ပေါ်သူ့ရဲ့အမြင်ခုလိုပြောပါတယ် Every time something တခုခုဖြစ်တိုင်းသူ့ကိုပို့ပြီးတော့အနိုင်ရဖို့လုပ်လေလေလို့ကျမတို့ခံစားရပါတယ်သူဟာတကယ့်ကိုဒဏ္ဍာရီဆန်တဲ့ဇက်ကောင်ပါဒီလကန်ချင်းမရမြို့ရဲ့ဟိုတယ်တစ်ခုမှာတော့တောင်ကရိုလိုင်းနားကလာတဲ့ကုစလေဖွဲ့ဟာစနေနေ့တုန်းကဖြစ်တဲ့အဖြစ်ပြက်နဲ့ပတ်သက်လို့ဒါကသူ့ကိုပို့ပြီးတော့ခိုင်မာလာစီရဲဆိုတာကိုပြောနေကြပါတယ်သမ္မတထရမ့်ကလည်းတနတ်ကြီးကသူ့ရဲ့နေရွက်အပေါ်ကိုရှက်ထိမှန်ပြီးတဲ့နောက်ပြန်ထလက်သီးဆုပ်ပြီးတော့တိုက်ပွဲဝင်ကြစုဆိုပြီးတော့တုံ့ပြန်ခေချွေးခဲ့ပါတယ် Evan Julian ဟာ Greenville KI Republican ဥက္ကဋ္ဌဖြစ်ပါတယ်The standing fight that Kong Kim Bian ne American Alan ne Myanmar paw ma tui sa de ne pyan that pi tai pwae win ni de tamai win dat paw ha de ge ko atat win hla ba de Tanat tama ha lu myaw mya ti sin thain ne AR Musa rifle tanat ko tong ka da ba da bi me di phit pyet chaung naw tanat thain chou yee san ya Republican Party ye yatti chet ko pyaung le si ma mho phu lo Town Carolina pi ne Kuzle de u ga byo ba de ဒါကတနတ်အန်ဒီရဲ့မဟုတ်ပါဘူးတနတ်ကမတင်တော်တဲ့လူရဲ့လက်ထဲကိုရောက်သွားလို့ဖြစ်တာပါဆိုပြီးတော့ပြောသွားတာပါတမရဂျိုးဘိုက်တန်ကတော့တိုင်းပြည်တွင်းမတူကွဲပြားမှုတွေကိုရွေးကောက်ပွဲနဲ့ဖြေရှင်းနိုင်မယ်အကြမ်းဖက်မှုဟာဘယ်တော့မှအပြည့်ဖြစ်လာမှာမဟုတ်ဘူးဆိုပြီးတော့တုံ့ပြန်ပြောဆိုထားပါတယ်အခုလုံနေတဲ့ Republican Party ညီလာခံကိုလည်းလုံခြုံရေးအစီအမံတွေအသေးချာပြန်ဆန်းစစ်ဆောင်ရွက်ဖို့အစ်မြင့်ထူးလုံခြုံရေးအဖွဲ့ကိုညွှန်ကြားထားပါတယ်ညီလာခံမှာလည်းလုံခြုံရေးကိုအထူးပဲတင်းကြပ်ထားတာတွေ့ရပါတယ်ခင်ဗျာဆလဘီဒီမိုကရက်ဘက်ကိုကြည့်ကြအောင်ပါ။ Court Stamps ကတရင်ပြပို့ထားပါတယ်။ကိုကြီးညာကပြောပြမှာပါ။ဒီပြိုင်ပွဲမှာသူကအနိုင်ရဖို့ပြိုင်နေတာဖြစ်တဲ့အကြောင်းသမ္မတဂျိုးဘိုင်ဒန်ကပြောလိုက်ပါတယ်။ကျွန်တော်ဟာအမေရိကန်သမ္မတပြိုင်ပွဲဝင်ဖို့အယူချင်းအပြည့်အဝဆုံးသူဖြစ်တယ်လို့ထင်ပါတယ်။ပြီးခဲ့တဲ့လကဒေါ်နယ်ထရန့်နဲ့စကားဆစ်ထိုးပွဲမှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ရုန်းကန်ခဲ့ရတာကြောင့်ဒီမိုကရက်တစ်ပါတီတွင်ခေါင်းဆောင်တချို့ကသမ္မတဘိုင်ဒန်ကိုရွေးကောက်ပွဲဆက်မပြိုင်တော့ဘူးတောင်းဆိုတာတွေရှိလာပါတယ်။ဒါပေမဲ့လည်းအစောပိုင်းတုန်းကကျင်းပခဲ့တဲ့ပါတီတွင်းရွေးကောက်ပွဲတွေကြောင့်ဒီမိုကရက်တစ်ပါတီအနေနဲ့ဂျိုးဘိုင်ဒန်ထွက်သွားအောင်လုပ်လို့မရဘူးလို့ဗာဂျီးနီးယားတက္ကသိုလ်ကနိုင်ငံရေးစင်တာဒါရိုက်တာလယ်ရီစပါတိုကပြောပါတယ် There is only one way for ကိုယ်စားလှယ်လောင်းတယောက်အနေနဲ့ဖယ်ရှားခံရမယ့်နည်းလမ်းကတစ်ခုပဲရှိပါတယ်ဒါကတော့ညီလာခံမတိုင်ခင်ကိုယ်စားလှယ်လောင်းကိုယ်တိုင်ကမပြိုင်မှုဆုံးဖြတ်တာပေါ့အဲ့လိုဖွင့်ပေးမယ်ဆိုရင်ဒီမိုကရက်တစ်အမျိုးသားကော်မတီအနေနဲ့ညီလာခံစီးပင်းတွေကိုပြန်ချရမှာပေါ့ဘိုင်ဒန်သားနေရာဖယ်ပေးမယ်ဆိုရင်ဒုသမ္မတကမလာဟဲရစ်ကသူ့ကိုအစားထိုးဖို့ထိတ်ဆုံးမှရှိပါတယ်ဒုသမ္မတဟောင်းမိုက်ပန့်စ်နဲ့ကွဲပြဲသွားတဲ့ထရမ့်ကိုစောင်းမြောင်းပြီးဘိုင်ဒန်သားပါတီရဲ့ကိုယ်စားလှယ်ဖြစ်တယ်ဆိုတာကိုဒုသမ္မတဟဲရစ်ကပြောဆိုထားပါတယ် Note between Joe Biden and Donald Trump Joe Biden နဲ့ Donald Trump ကြားကွာခြားမှုတစ်ခုကိုသတိပြုပါ Joe Biden တယောက်ပဲသူ့ဒုသမ္မတရဲ့ထောက်ခံမှုကိုရတာပါHarris Star Party သမ္မတကိုယ်စားလှယ်လောင်းဖြစ်လာရင်လွတ်လပ်တဲ့မဲဆန္ဒရှင်တွေစီကမဲရနိုင်တယ်လို့တောင်ပိုင်းကယ်လီဖိုးနီးယားတက္ကသိုလ်ကနိုင်ငံရေးသိပ္ပံပေါမောက်ခ Christian Groves ကပြောပါတယ် The one thing with Kamala Harris that I think Biden and Nancy ရင် Kamala Harris ကိုခုချိန်မှာအရွေးခံရဖို့ပိုရှိတဲ့အကြောင်းကစစ်တမ်းတွေကိုကြည့်လိုက်ရင်လွတ်လပ်တဲ့မဲဆန္ဒရှင်တွေကသူဆိုရင်မဆုံးဖြတ်ရသေးတာများပါတယ်။ဒါကြောင့် Biden နဲ့မတူပဲသူကဒီလူတွေကိုမဲပေးဖို့စီရင်နိုင်ပါတယ် Biden ကိုအစားထိုးနိုင်တဲ့သူတရားမဝင်စီးရင်ထဲမှာတော့ကယ်လီဖိုးနီးယားပြည်နယ်အုပ်ချုပ်ရေးမှူး Gavin Newsom လည်းပါပါတယ်။သူကဘိုင်ဒန်ကိုပဲထောက်ခံပြီးတမရအဖြစ်ပြန်ရွေးခံဖို့
ပြီးခဲ့တဲ့အပတ်ကပဲမီရှိဂန်မှာမဲဆွဲပေးခဲ့ပါတယ်။ကျွန်တော်ကလည်းရလနဲ့ထုတ်ကုန်ကိုပဲကြည်တာပါ။သူကလုတ်ပေးနိုင်ပါတယ်။ဒါကြောင့်ဓမ္မဒိဋ္ဌန်ပို့ကြတဲ့သူတွေကိုဆုံးဖြတ်ခိုင်းပါပါ။ဒါပေမဲ့ဖြောပြေးရေးလုတ်တဲ့သူတယောက်ကိုခေါင်းဆောင်အနေနဲ့မမြင်ချင်ပါဘူး။ကျွန်တော်ကစစ်ဦးစီးချုပ်ကိုလိုချင်တာပါ။မီရှိဂန်ပြည်နယ်အုပ်ချုပ်ရေးမှူးဂရက်ချင်ဝစ်မာကိုလည်းဘိုင်ဒန်အစားထိုးအဖြစ်ဆွေးနွေးနေကြပေမဲ့သူကလည်းသမရကိုပဲထောက်ခံတာပါ။သူကအရေးကြီးတဲ့ဗတ်ပြောင်းသွားနိုင်တဲ့ပြီးနေရွေးကောက်ပွဲမှာပြန်အနိုင်ရထားတာဖြစ်ပြီးအလုံသမားသမဂ္ဂတွေကိုထောက်ခံပြီးတနက်နဲ့အကြမ်းဖက်မှုတွေကိုစန့်ကျင်တာကြောင့်ဒီမိုကရက်တွေကြားရေးပန်းစားပါတယ် Week after week in America American မှာသတင်းပတ်တိုင်းစိတ်ညစ်ညူစရာအလားတူသတင်းတွေကြီးတွေ့နေရတာပါနေရာတိုင်းအခြေအနေတိုင်းမှာတနက်ပြစ်ခတ်မှုကြောင့်ကြေကွဲနေရပါတယ်ကန်တာကီပြီးနေအုပ်ချုပ်ရေးမှူးအန်ဒီဘီရှားကလည်းညူဆမ်နဲ့ဝစ်မားလောက်လူသိမများပေမဲ့Republican ကြီးဆိုတဲ့တောင်ပိုင်းပြည်နယ်တွေမှာရေပန်းစားတဲ့အုပ်ချုပ်ရေးမှူးတယောက်ဖြစ်ပါတယ် Illinois ပြည်နယ်အုပ်ချုပ်ရေးမှူး JB Priest ကဆိုရင်လဲဒီနေ့ Democratic ညီလာခံကသူ့ပြည်နယ်မှာကျင်းပမှာဖြစ်ပြီးသူ့ရဲ့ကြွယ်ဝမှုတွေကိုသုံးပြီးနောက်ဆုံးမှာကတ်ပြီးသမရရွေးကောက်ပွဲပြိုင်နိုင်ပါတယ် Democrat မဲဆန္ဒရှင်တွေကြားရေပန်းစားတဲ့နောက်တစ်ယောက်ကတော့သမရဂရောဟောင်း Michelle Obama ဖြစ်ပြီးသူကတော့ဝင်မပြိုင်ဘူးလို့အမြဲငြင်းဆန်ထားသူဟာပြီးခဲ့တဲ့ပတ်ကကြောက်ယူခဲ့တဲ့Writer Ipso စစ်တမ်းမှာ Biden နဲ့ Trump ဆိုရင်တရေကြပြီးတော့ Michelle Obama နဲ့ဆိုရင်တော့ Trump ကို10ရာခိုင်နှုန်းကျော်ကျော်နဲ့နိုင်နေပါတယ်။စပါတိုးကတော့သူပြိုင်မှာမဟုတ်ဘူးလို့ပြောပါတယ်။ She's much too smart after 8 years in the White House to want to go back, much less to be Amy Roma ရှင်းနေကြနေပြီးတဲ့နောက် Amy Roma မနေချင်တော့ပါဘူး။တပတာဖြစ်ချင်တာမျိုးကဗိုလ်တော်ဝေးပါသေးတယ်။ကျွန်တော်တို့တ냐လုံးဘသူဖြစ်မလဲဆိုတာထိုင်ခံပန်းနေလို့ရပါတယ်။ဒါပေမဲ့ရေးကြည့်တာကဘသူမှအဲ့လိုရည်မှန်းချက်ရှိတယ်လဲဘသူကရံမုံငွေရှာနေတယ်လဲညီလာခံမှာအများစုထောက်ခံမှုရအောင်ခွင့်လန်းရောက်ဖို့ကလည်းအရေးကြီးပါလေဘိုင်ဒန်သာဆက်ပြိုင်နေမယ်ဆိုရင်ရှီကာဂိုမှာဒီမိုကရက်တစ်ညီလာခံကျင်းပမယ်နောက်လအထိဘသူနဲ့အစားထိုးမှလဲဆိုတဲ့ခမန်းချက်တွေထွက်နေဦးမှာပါခင်ဗျာဒီနေ့အင်္ဂါမနေ့အစီအစဉ်ထုတ်လို့ရမှုကမတ်သိမ့်ကြီးထိုက်ပါ VOA ရုပ်သံမနေ့ပိုင်းအစီအစဉ်ကို VOA ရဲ့ website YouTube နဲ့ Facebook စာမျက်နှာတွေကလည်းတိုက်ရိုက်ကြည့်ရှုနားဆင်နိုင်ပါတယ်သောတာရှင်များနဲ့တကွမြမပြည်သူပြည်သားအလုံးကျမ်းမာချမ်းသာဘေးပြာဒုက္ခဝေးကွာကြပြီးဆန္ဒဘဝထထူမြတ်သည့်ဖြစ်ကြပါစေလို့ဆုတောင်းပါတယ်။ဗီအိုအေကိုနားဆင်ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။ကျွန်တော်တမောင်သားပါ။အခုနားဆင်ခဲ့ကြရတာကတော့ VOA နိုင်ငံတကာသတင်းတွေပဲဖြစ်ပါတယ်။မြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေကဘာတွေလဲမြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေဟာပုံစံမျိုးစုံအရွယ်အစားမျိုးစုံအရောင်မျိုးစုံရှိနေတတ်ပြီးတတုဝါယာကျိုးပလတ်စတစ်တွေနဲ့အပြင်တစ်သားနဲ့ဝါးတွေနဲ့လည်းရှိနေတတ်ပါတယ်မြေမြုပ်မိုင်းဖြစ်တဲ့နေမိုင်းတွေဟာအချိန်တွေဘလောက်ကြာမြင့်နေပါစေပေါက်ကွဲနိုင်ပါတယ်မိုင်းတွေဟာတံမွားဘေးဒဏ်တွေဖြစ်တဲ့မိုးသဲထန်စွာရွာသွန်းလာရည်ကြီးရည်ရှံမှုဖြစ်တာမြေပြိုတာမြေကြီးတုန်ခံတာတွေကြောင့်နေရာလဲရွှေ့လျားတက်ပါတယ်စစ်တုံးလက်ကြံပျက်စီးဆိုတာစစ်ပွဲကာလအတွင်းအုံပြုပြီးမပေါက်ကွဲသေးတဲ့လက်ပြဘုံကြီးစံမော်တော်ကြီးအမြောက်ကြီးစတာတွေရဲ့အပိုင်းအစသို့မဟုတ်အထယ်လိုက်ကြံရှိနေတာကိုဆိုလိုတာဖြစ်ပါတယ်စစ်လက်ကြံပျက်စီးတွေဟာအချိန်ကြာကြာတည်ရှိနေတတ်ပေမဲ့အချိန်မရွေးပေါက်ကွဲတက်တာကြောင့်ထီထွေကင်တွေဆော့ကစားတာထူတာရိုက်တာစမ်းသပ်စူးစားဆော့ကစားတာကလိတာတွေမပြုတ်လို့ပဲတတ်နိုင်တည်းများရှောင်ရှားပါမြေမြုပ်မိုင်းနဲ့ဆစ်လက်ကြံပျက်စီးတွေဟာပြေးထန်စွာပောက်ကွဲတက်ပြီးမော်တော်ရီတွေကိုပျက်စီးစေတာလူနဲ့တရိတ်ဆန်တွေကိုပြေးထန်စွာဒဏ်ရာရတာနဲ့အသက်သေဆုံးတဲ့အထိဖြစ်စေနိုင်ပါတယ်မြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့ပျက်စီးတွေရဲ့ဆိုးကျိုးဟာရုပ်ပိုင်းဆိုင်ရာတွေတမကစိတ်ပိုင်းဆိုင်ရာနဲ့လူမှုစည်းဝါးဖြစ်တဲ့မိသားစုနဲ့လူမှုအတိုင်းဝိုင်းကိုပါတည်ရောက်မှုဖြစ်စေနိုင်ပါတယ်အသက်အန္တရာယ်ဖြစ်စေနိုင်တဲ့မြေမြုပ်မိုင်းနဲ့ပောက်ကွဲတက်တဲ့ဆစ်လက်ကြံပျက်စီးတွေကဘယ်လိုနေရာတွေမှာရှိနိုင်တတ်လဲပောက်ကွဲတက်တဲ့မိုင်းတွေဆစ်လက်ကြံပျက်စီးတွေဟာတ
ိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာလက်စစ်တာဝါတိုင်းဖုန်းတာဝါတိုင်းတည်ရှိတဲ့နေရာလက်နက်ကင်ဖွဲ့စည်းတွေခြေဆိုင်တဲ့နေရာနဲ့အနီးပတ်ဝန်းကျင်တွင်စစ်ဆေးရေးဂိတ်တားမြစ်ထားတဲ့နေရာမိုင်းအန်ရရှိကြောင်းပြသထားတဲ့ဒေကေတာနဲ့ဆိုင်းပုံးတွေထောင်ထားတဲ့နေရာစွပစ်ထားတဲ့စစ်တပ်သုံးရေတံတားနဲ့အနီးအနားတဝိုက်နေရာတွေမှာရှိနေတတ်ပါတယ်စစ်ကောင်စီတပ်မှဝေရောက်တပ်ဆွဲထားခဲ့ဖူးတဲ့ကြေးရွာတွေမှာရေထွက်ပေါက်လန်းခြံအဝေလန်းမိဘူဆောက်အဝေလန်းဖျားချောင်းလန်းစပကြီးလန်းလူအုံများတဲ့လမ်းကျိုလမ်းကြားတွေလမ်းအသွယ်သွယ်နဲ့ခြုံထူထပ်တဲ့နေရာတွေမှာလည်းမြေမြုပ်မိုင်းဖြစ်တဲ့နှင်းမိုင်းတွေရှိနေတတ်ပါတယ်မြေမြုပ်မိုင်းအများစုဟာတွေ့မြင်ရခက်ခဲပြီးမြေကြီးအောက်မှာတမကမြေကြီးပေါ်မှာရှိနေတတ်ပါတယ်မြေမြုပ်မိုင်းတွေဟာတလုံးမကရှိနေတတ်တဲ့အတွက်မြေမြုပ်မိုင်းတလုံးတွေ့ရှိမယ်ဆိုရင်တခြားတလုံးရဲ့အနေအကိုအထူးသတိပြုရလိုအပ်ပါတယ်အနေဖြစ်စေနိုင်တဲ့မြေမြုပ်မိုင်းနဲ့ပောက်ကွဲပစ္စည်းတွေကိုဘယ်လိုရှောင်ရှားနိုင်မလဲတိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာတွေလက်နက်ကင်တွေတက်ဆွဲခဲ့တဲ့နေရာတားမြစ်ဧရိယာစတဲ့နေရာတွေကိုလည်းမလိုအပ်ပဲသွာလာခြင်းကိုရှောင်ရှားပါကိုရင်းနှီးကျွမ်းဝင်ခြင်းမရှိတဲ့နေရာတွေကိုသွာလာခြင်းမပြုလုပ်သင့်ပါဘူးသွာလာလို့လိုအပ်မယ်ဆိုရင်လမ်းအခြေအနေတိကျွမ်းတဲ့ဒေတာခံတွေကိုမိုင်းရှိမရှိကြိုတင်မြင်မြန်ပြီးမှသွာလာပါတိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာတွေလက်နက်ကိုင်တပ်ဖွဲ့တွေတက်ဆွဲခဲ့ဘူးတဲ့နေရာတွေသွာလာမိမယ်ဆိုရင်မြေကြီးမြေစာဖွာနေတာတွေဝါယာကျိုးတတုပစ္စည်းအပိုင်းအစတွေစပတ်ဆာယာအသုံးဆောင်တွေလို့မတင်ကားဆရာတွေတွေ့ရင်မိုင်းနဲ့ပောက်ကွဲစေတတ်တဲ့အရာတွေရှိနေတတ်တာကြောင့်ချက်ချင်းရက်ပြီးတေလန်းလာခဲ့တဲ့ခြေလန်းများအားကောက်ပြီးလာယာလန်းအတိုင်းပြန်လျှောက်ပါမြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့အရာတွေကိုတွေ့မိမယ်ဆိုရင်တခြားသူတွေသတိထားနိုင်ဖို့အနည်းပတ်ဝတ်ကျင်မှာမိုင်းရှိတယ်ဆိုတဲ့သင်္ကေတအတူမဟုတ်ဆိုင်းပုတ်တွေကိုပြုလုပ်ပေးပါမြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့ပစ္စည်းတွေကိုတွေ့မယ်ဆိုရင်ထိတွေ့ကင်တွယ်ခြင်းလုံးဝမပြုလုပ်ပါနဲ့ပောက်ကွဲစေနိုင်တဲ့ပစ္စည်းတွေကိုတစုံတစ်ခုနဲ့ပြစ်ပေါက်တာတွေမပြုလုပ်ပါနဲ့အထူးသဖြင့်ကလင်းငယ်တွေဆောက်ကစားခြင်းမပြုလုပ်မိစေဖို့မိဘတွေအနေနဲ့တတိထားသားမြေပါပောက်ကွဲစေတတ်တဲ့တဏှာဖြစ်ဖွယ်ပစ္စည်းနဲ့ညင်မြုပ်မိုင်းတွေကိုတွေ့ရင်သဆိုင်ရာအာနာပိုင်ကာကွယ်ရေးတပ်ဖွဲ့တွေကိုအသိပေးအကြောင်းကြားပြီးလိုအပ်လျင်ရှင်းလင်းပေးဖို့အကူအညီတောင်းခံပါစိတ်ပြင်းနေရင်နဲ့ဆွေရိုးသားမှုနဲ့ဒန်နာရင်နဲ့သမီးငယ်ကာဒီမှုတွေကြော်လွှရင်အချိုးကွေးများတဲ့ဘဝခင်ကျင်းမှာနှလုံးသားလေးကခိုင်မာတဲ့ကြောက်သားလိုဝေတောင်သူလေးရဲ့ကျဲရွေကျွေတဲ့ညအချိန်များမှာတို့တိန်လျောဝဲစွာနင်နာချင်းကြေးကွယ်မလားကညာမောဖြူစင်တဲ့နှလုံးသားမှာအစိုးတင်များနဲ့မညင်နွမ်းစေချင်ဘူးကညာမောစုံနေတာတိသွားမှာใจตะลีโชเชเลบีลามงัวบาเนซูบาลีกะญามอด้วยเกจาเรอเชิงลีกาดองแดนูเยตะเซปวนปูซามะวี
ကျင်းတဲ့လေကြောင်းရံကာကွယ်နိုင်မဲ့ဘုံခုချင်းများဆောက်လုပ်ခြင်းမိမိတို့ရဲ့နေအိမ်တွေမှာမိသားစုဝင်အားလုံးဝင်ဆက်နိုင်တဲ့ဘုံခုချင်းတွေပြုလုပ်ထားတဲ့နေပြင်ကြောင်းဘာသာရေးအဆောက်အအုံအစရှိတဲ့နေရာတွေမှာလူဦးရေအားလုံးအကာအကွယ်ယူနိုင်မဲ့ဘုံခုချင်းတွေကိုတူးထားတင်ပါတယ်ဘုံခုချင်းတွေကိုမြေခွေးကွယ်တောင်ဆောင်ကပန်းတွေမှာတူးမယ်ဆိုရင် ပေါ်ပြီးကောင်းပါတယ်။တောင်ဆောင်မဟုတ်တဲ့မြေပြတ်တွေမှာအနည်းဆုံးအနည်း၅ပေနဲ့မိသားစုဦးရေအားလုံးဆက်နိုင်မဲ့အကျဲအနေအထားဖြစ်ဖို့လိုအပ်ပါတယ်။ခိုက်ခတ်တဲ့အဖုံးဖြစ်စေဖို့လုံးချင်းတပေခန့်ရှိတဲ့တိလုံးတွေကိုအသုံးပြုပြီးမြဲမြံမှုရှိစေဖို့တန်ကြိုးတို့ကြိုးဆိုင်ကယ်ချင်းကြိုးတွေတန်ရက်ချိတ်ဆွဲထားပါ။တိတုံးတွေပေါ်မှာမိုးကာပြေပြားတို့ပြားတွေနဲ့ မြေထုနှစ်ပေခန့်ထပ်ဖို့ပါဘုံခုကြီးဟာလေဝေလေထွက်ကောင်းကောင်းရရှိဖို့လိုအပ်ပြီးဖြစ်နိုင်မယ်ဆိုရင်အဝေထွက်လမ်းကြောင်းတွေကိုတစ်ဖြောက်တန်းတီးမဟုတ်ပဲတစ်စစ်ချိုးပုံစံမျိုးတွေနဲ့လုပ်ရေးပိုကောင်းပါတယ်ကြောက်တွေရှိတဲ့နေရာမြေကြီးတူးရခက်ခဲတဲ့နေရာတွေမှာတဲအိတ်မြေကြီးအိတ်တွေနဲ့ဘုံခုနိုင်တဲ့နေရာတွေကိုပြုလုပ်ပါ အရေးပေါ်အခြေအနေတွေအတွက်ကြိုတင်လက်ကျင့်မှုများပြုလုပ်ခြင်းကျေးရွာတွေဆက်ဆောင်စခန်းတွေဘာသာရေးအဆောက်အဦတွေဈေးပေးခန်းတွေနဲ့စာတင်ကျောင်းတွေမှာအရေးပေါ်လက်နေကြီးပြည့်ခတ်မှုနဲ့လေကြောင်းရံကာကွယ်ရေး
ချုပ်တင်စက်တိုက်လက်ကျင့်မှုတွေကိုမကြာခဏလှောက်ဆောင်ပေးဖို့လိုအပ်ပါတယ်။ချုပ်တင်လက်ကျင့်မှုဟာအရေးပေါ်အခြေအနေမှာကစစ်ကလျားဖြစ်မှုတွေမတော်တဆထိခိုက်ဒဏ်ရာရရှိနိုင်မှုကိုလျှော့နေစေမှာဖြစ်ပါတယ်။ချုပ်တင်လက်ကျင့်မှုမှာဥဆောင်ပေးဖို့လိုအပ်တဲ့ကလင်းငယ်တွေတက်ကြီးရွယ်ဦးတွေနမ်ကြာဖြစ်သူတွေမတန်ဆွမ်းတွေကိုဝန်ဆောင်တဲ့မိခေတွေကိုစည်းရင်ပြုစုထားပါဒါအပြင်နေရာတစ်ခုချင်းစီအတွက်အရေးပေါ်အခြေအနေမှာအကူအညီလိုအပ်သူတွေကိုအကူအညီပေးနိုင်တဲ့ဥဆောင်နိုင်တဲ့လူငယ်လူရွယ်တွေစေတနာဝန်ထမ်းတွေဆရာဆရာမတွေကိုစည်းရင်ပြုစုပြီးတာဝန်တွေခွဲဝေသင့်ပါတယ်ဇူလိုင်လ18ရက်နေ့KTFM မြန်မာဘာသာအစီအစဉ်ထုတ်လွှင့်မှုကနေတင်ဆက်ပေးနေတာဒီနေ့ဖို့တော့တော့တော့ပါပဲ။ Greeny Bidu Bida အားလုံးစစ်အာဏာရှင်ဘေးကနေအမြန်ဆုံးလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းမေတ္တာပို့တာလိုက်ပါရစေ။နားဆင်ခဲ့ကြတဲ့သူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်။ကျမမော်လင်းညပါ။